အပူပင်ကင်းမဲ့ကလေးပေါ်ရဲ့အရွယ်ငယ်ရှင်သန်ခြင်းနဲ့ကြည်ပြင်းခဲ့တဲ့အမေရဲ့ရင်နဲ့အုံနှွေးထွေးစွာနဲ့ပညာသင်ကြားပေးကရဲ့ဆူဆုံးမကရဲ့တစ်ချိန်မှဘဝရဲ့လက်မထက်ပေါ်ဝဲရှိလမ်းပြခြင်းအတွက်လည်းတစ်ခုပဲကွယ်အမေရဲ့ချစ်ချင်းဒါသမီးပေါ်ဝဲအနေရဲ့တာစီခဲရင်မှုရဲ့နေကမညစ်တော့ပဲဖြစ်ရှင်ပေးခဲ့တဲ့စာရေးဝရေးအသက်ရှင်ရဲ့အတွက်လည်းမကွန်းမမှုချပေးကရဲ့ဆူဆုံးမကရဲ့တစ်ချိန်မှဘဝရဲ့လက်မထက်ပေါ်ဝဲရှိလမ်းပြခြင်းအတွက်လင်းတစ်ခုပဲကွယ်မိရဲ့ချစ်ချင်းတာသမီးအပေါ်ဝဲအနေရဲ့တာစီခဲရင်မှုရဲ့မိကမညစ်တော့ပဲဖြစ်ရှင်ချစ်ချင်းမြတ်တာတွေလုံးကြည့်